ပါရှင်ဒီကနေ့စီအနိုင်းရဲ့တတိယအမှားမှန်စီစဉ်ကနေတင်ဆက်ပေးမှာကတော့ဖားကဲမြို့ဝချင်းနေစိုးနေပြီးအကောင့်ထွက်ပြေးနေရဆိုပြီးတော့ရေးသားဖြန့်ဝေနေကြတဲ့တတိယအမှားပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့အပြည့်အစုံကိုတော့ပို့ရှယ်ကွန်မန့်မှာဝက်ဘ်ဆိုက်လင့်ကိုချပေးထားတာပါဒီအကြောင်းအရာနဲ့ပတ်သက်ပြီးဒီပုံစံနဲ့ကိုယူရေးသားဖော်ပြကြတဲ့သူတွေအများအပြားရှိနေတာကိုလည်းရ
ပါကမှာစစ်ကောင်စီပုံကျဲတိုက်ခိုက်မှုကြောင့်တေဆုံးသွားသူတွေရဲ့ကြံရည်သူမိသားစုတွေစစ်တောင်းပွဲပြုလုပ်ဖို့လုံခြုံရေးအရာစိုးရိမ်ရတဲ့အပြင်လူမျိုးလာတဲ့သူတွေကိုလည်းဖမ်းဆီးအရေးယူဖို့စစ်ကောင်စီကပြင်ဆင်နေတယ်လို့ဖာကန်ဒေတာခန့်တွေထံကနေသိရပါတယ်စစ်ကောင်စီတပ်ကထိခိုက်ဒဏ်ရာရရှိသူတွေနဲ့တေဆုံးသူတွေရဲ့အလောင်းကိုတည်ယူခွင့်မရအောင်ဖာကန်ဂျင်စီကြီးရွာအထွတ်မှာအော်
ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဒေသကိုပြောတဲ့ဆိုပြီးရေးသားထားတာကိုတွေ့ရပါတယ်။ဖားကန်မြို့ပေါ်မှာအခြေအနေဆိုပြီးအကောင်ထွက်ပြေးနေရာလောက်တဲ့အနေအထားအထိဖြစ်ပေါ်နေတယ်ဆိုတဲ့အကြောင်းဖားမမပါဝင်ပါဘူး။အဲ့ဒီမှာရေးသားထားတဲ့ကျန်ဂျီဆိုရာကတော့ကချင်နျူးစ်ဂရုပ်သတင်းဌာနရဲ့အတူကောက်ဖြစ်တာကြောင့်မို့လို့ဒီသတင်းကြောင်းရတဲ့ပတ်သက်ပြီးကချင်နျူးစ်ဂရုပ် page မှာရှာဖွေကြည့်လိုက်တဲ့အခါမှာတော့ဖားကန်မှာအစုအပြုံလိုက်ပုံကျဲခံခဲ့ရခြင်းမှာလူမျိုးလာသူများကိုဖမ်းဆီးအရေးယူရန်စစ်ကောင်စီကထပ်မံရှာဖွေနေဆိုတဲ့သတင်းကောင်းစင်နဲ့ရေးသားထားတဲ့သတင်းကိုခေါင်းစဉ်ပြောင်းလဲအသုံးပြုပြီးပြန်လဲတင်ထားတာဖြစ်ကြောင်းစစ်ဆေးတွေ့ရှိရပါတယ်။ ထာကိုကြည့်ချင်းအပြင်ဖားကန်မြို့ပေါ်အခြေအနေဆိုးနေပြီးအကောင်ထွက်ပြေးနေရဆိုတဲ့ခေါင်းစဉ်ကိုအသုံးပြုပြီးတော့ရေးသားဖြန့်ဝေနေတာဟာပြည်သူတွေကိုအထင်လွဲမှားစေတဲ့သတင်းအမှားခေါင်းစဉ်အတုနဲ့ရေးသားဖြန့်ဝေနေတာလို့ဆိုနိုင်ပါတယ်။ထာကိုပို့ပြီးသိကြသွားအောင်လို့လက်ရှိဖားကန်ဒေသခံတအူကိုဆက်သွယ်မေးမြန်းကြည့်လိုက်တဲ့အခါမှာတော့ဖားကန်မြို့ပေါ်မှာအခြေအနေဆိုးနေပြီးဆိုတာဟာမဟုတ
ဒီဆန်ချာနေအေးဆန်ချာလူဒီဒေတာအနေထားကဒီဖာကန်လုံခင်သူတွေကဖာကန်လုံခင်စိတ်မှုဟိုဒီမြို့ပေါ်ဆိုပြောလို့ရနေရတယ်ကအေးဆန်ချာနေလို့ပြောလို့ရပါတယ်ဆိုတော့ဒီနေရာဆိုတာမရှိဘူးတင်းကတော့တိကြတော့တင်းကြတော့ဟိုဒီမတိဘာဘူးတနည်းရယ်ဒါပေမဲ့ကြားဒီတော့အရက်တင်းကတော့ကြားနေတာပဲဒီဝင်ခွဲဒီလူမှုစီးရတဲ့နေမတော်ခိုင်းဘူးတော့ အဲ့ဒီကအဲ့ဒီကအဲ့ဒီကိုသွားတဲ့လူတွေကိုဒီစကွန်ဒီပုံမှန်နဲ့အရေးယူမယ်တော့ဟိုစသဖြင့်ပေါ့လေနောက်တစ်ခါဒီဟိုလာမယ့်လူတွေကိုဟလာဖန်စီယူမယ်တော့ပါ냐ဆိုတာမျိုးတော့ကြားကြရတယ်ဒါပေမဲ့အတိကျနေတော့ဒီလေးလေးတို့မသိဘူးပေါ့နောက်တစ်ဖက်ကန်ဒေတာခန့်တအူးကိုလည်းလက်ရှိဖက်ကန့်မျိုးအခြေအနေနဲ့ပတ်သက်ပြီးတော့မေးမြန်းထားတာကိုလည်းဖွင့်ပြပေးလိုက်ပါတယ်ပုံမှန်လမ်
này sẽ là miêu ý chị đấy đi. Đi phát cả quên mà sẽ nó sẽ xem mùi ý chị đấy bọn nó. Phát cả quên. Để tiền kia mà sẽ xem mùi ý chị đấy. Sẽ là nhà rô, nhà mà thấy là mình đi thuốc trả lời lô trả đấy. Ví dụ lưu lý gà, nhà sau này còn là này sẽ hiểu ai mà bây giờ mà sau một số ai trả lời bọn nó. ဒါကြောင့်ဖားကံမြို့ပေါ်အခြေအနေဆိုနေပြီးအကောင်ထွက်ပြေးနေရဆိုတာဟာပြည်သူလူထုကိုအထင်လွဲမှားစေတဲ့ခေါင်းစဉ်အမှားသာဖြစ်ပြီးတော့လက်ရှိဖားကံမြို့ပေါ်ရဲ့အခြေအနေမှာတော့အဲ့ဒီလိုမဟုတ်ဘဲနဲ့ပုံမှန်အတိုင်းလူသွားလူလာပြုလုပ်နေကြဆဲဖြစ်ကြောင်းစီရင်နိုင်ရတဲ့တဲ့အမှားမှန်စီစဉ်ကနေတင်ဆက်ပေးလိုက်ပါတယ်။ Thank you.